အားလုံးပဲမင်္ဂလာပါကိုရီးယား channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် channel ကနေ watch channel အတွက်ရှားသောလက်ပတ်ရဲ့အသုံးပုံအကြောင်းကိုတင်ဆက်ပေးချင်ပါတယ်ရှားသောလက်ပတ်အားအသားရည်အတွက်ပပောင်းဆောင်ကနေကူညီပေးနိုင်တဲ့နေစီတစ်ပါးဆိုတာအားလုံးနဲ့သိရှိပြီးလောက်ပြီးထင်ပါတယ်အလားပါအတွက်ဆိုရင် watch channel အဖူပိတ်အမြင်ထတာတွေစာ watch channel ခြေပေါက်ကျတဲ့ပြဿနာတွေအတွက်ကူညီပေးနိုင်တယ်လို့နားကျက်မြန်စေဖို့အသားရည်ကြည်လင်ဝင်ပါစေဖို့ရည်သားဆဲသစ်တွေထုတ်ပေးတဲ့နေရာမှာအဖြစ်ပေးပါတယ်ဒီနေရာမှာတော့ဝါချန်ကိုကူတဲ့နေရာမှာရှားသောလက်ပတ်ကိုဘယ်လိုအသုံးပြမလဲဆိုတဲ့နီလန်းလေးတွေရဲ့သူ့ရဲ့သုံးဝင်ပုံတွေကိုပြောပြပေးသွားမှာဖြစ်ပါတယ်ရှားသောလက်ပတ်ရဲ့သုံးဝင်ပုံကတော့ကျွန်တော်တို့ရဲ့အရေးပြားကနေပြီးတော့ဘဝအစီတွေအမြဲတမ်းထွက်နေတတ်ပါတယ်ဒီအစီအားအပြင်ကဖုံမုံအသေးအညစ်ကြေးတွေနဲ့အတူချွေးပေါက်ထဲကိုဝင်အောင်နေတဲ့အခါအထက်မှာဗက်တီးရီးယားတွေပေါက်လာပြီးဝါချန်ကိုဖြစ်စေတာပါရှားသောလက်ပတ်ရဲ့ဝါချန်ကူထုံအသာချက်ကတော့ပိုနေတဲ့အစီတွေကိုဖယ်ရှားပေးခြင်းအသားရည်ကိုညညာချုံ့မွေ့စေခြင်းကျင်နေတဲ့ချွေးပေါက်တွေကိုပြန်ကျင်းစေခြင်းပဒိယတွေကိုသိစေခြင်းအသားရည်အတွက်ဘေးဥပါမဖြစ်စေခြင်းဓမ္မတည့်မှုမရှိသလောက်ရှားခြင်းညရဲ့ရောင်အံ့တာကိုတတ်တာစေခြင်းအရေပြားကိုအစိုးရထိမ့်ပေးခြင်းအသားရည်မျိုးတိုင်းအတွက်တင်းလို့ခြင်းမှာပဲရှားသောလက်ပတ်ကိုဘလို့သုံးပြရမလဲဆိုတော့နံပါတ်၁တဘာရှားသောလက်ပတ်ရဲ့အတွင်းသားကိုဝါချန်ပေါက်တဲ့နေရာမှာကတ်ထားပေးလို့ရတယ်လို့အထက်ကဂျဲလိုအနှစ်လေးတွေကိုဓာတ်နဲ့ခွာပြီးဝါချန်ပေါက်တော့လိမ့်ပေးလို့လည်းရပါတယ်အလင်းကင်မှာရေကဲစရာတွေထည့်ထားလို့ရတယ်လို့အခန်းပူခြင်းနဲ့လည်းအဆင်ပြေပါတယ်နေအောင်နဲ့တော့ဒါရိုက်ထိတွေ့တဲ့နေရာမှာမထားပါနဲ့ကက်ထားတဲ့အခါ10မိနစ်ကနေ15မိနစ်ထိကက်ပေးပါပြီးရင်မျက်နှာကိုရည်အေးနဲ့ပြန်သစ်ချပေးပါနံပါတ်1ပြိုင်နဲ့ရှားသောလက်ပတ်ကိုမပြုတ်လို့ရကက်ချင်းပြိုင်မှလည်းရှားသောလက်ပတ်လိုပါပဲဗက်တီးရီးယားတွေကိုသေးသေးနိုင်တယ်အစွမ်းအာနိသင်တွေပါဝင်ပါတယ်ဒါကြောင့်မျက်နှာကိုတတ်ဆင်ပေးဖို့ပြိုင်နဲ့စွန်းရှားသောလက်ပတ်တစ်စွန်းကိုသမအောင်မှွေပေးရပါမယ်ရလာတဲ့အနှစ်ကိုမျက်နှာပေါ်မှာ5မိနစ်ကနေ10မိနစ်ကြောင်ကက်ပေးပါမျိုးလုံးနဲ့မဝင်ဖို့တော့အထူးကူစိုက်ပေးပါပြီးတော့ရင်ရေးနဲ့ပြောင်းစင်အောင်ဆေးကြိုလိုက်ရုံပါပဲ။နံပါတ်3ရှားသောလက်ပတ်နဲ့တမ်းမြာကြီးကိုမပြုတ်လို့ရကချင်းတမ်းမြာကြီးရဲ့အသာချက်ကအသားရည်ကိုအေးမြစေပြီးချေပေါက်ထဲမှာပဲဆွနေတဲ့အညီကြွေးတွေကိုတတ်ဆင်ပေးနိုင်တာပါပဲ။အသုံးပြုပုံကတော့ရှားသောလက်ပတ်နဲ့စွန်းကိုတမ်းမြာကြီးအနှိမ့်ငယ်ညှစ်ထက်ပြီးမှွေပေးပါ။တမ်းမြာကြီးကိုအများကြီးညှစ်မထည့်ဖို့တော့နည်းနည်းယူဆိုင်ပေးရပါမယ်။ပြီးတော့ရင်မျက်နှာပေါ်မှာကတ်ထားလိုက်ပါ။ကတ်နေစဉ်မှာဝါချန်ရဲ့အခြေအနေပေါ်မူတည်ပြီးနည်းနည်းရတာမျိုးဖြစ်တတ်ပါတယ်။5မိနစ်ကနေ10မိနစ်ထိကတ်ပြီးသွားရင်တော့ရေးနဲ့ပြန်ဆေးချပါ။နံပါတ်4မျက်နှာပြန်ဆက်ပလေးပြုလို့ရခြင်းဆက်ပလေးပြန်လို့ရတဲ့ဘူးသေးသေးလေးတစ်ခုကိုရင်းနဲ့ရင်ဆေးထားရပါမယ်ပြီးတော့မှရင်းနဲ့ရှာသောလက်ပတ်ကိုနှစ်ဆတစ်ဆအချိုးအစအတိုင်းရုံးမွေပေးပါတန်လွန်စီသုံးပုံအုံးစီတန်တန်လေးဒဇန်နှစ်ဆက်လောက်ရုံးမွေလို့လည်းအဆင်ပြေပါတယ်မသုံးခင်မှာတေချာလှုပ်ပြီးမျက်နှာပေါ်ဖြန်းပေးရုံပါပဲမျိုးလုံးနဲ့ရေစက်မှုန်လေးဝင်တော့အောင်တော့ကူးဆိုင်ပေးပါဒီနီလန်းလေးကဝါချန်ရှိတဲ့သူတွေတက်တာမှာကတားချောက်တဲ့သူတွေစောင်းစီလို့အချိန်ကာလမှာအသားမပတ်အောင်ထင်းထင်းဖို့အတွက်လည်းအသုံးဝင်ပါတယ်နံပါတ်5ရှာသောလက်ပတ်နဲ့တကြားရောက်ပြီးဆက်ခွက်လှုပ်လို့ရခြင်းစကွက်တိုက်ပေးခြင်းအပြင်အရေပြားပေါ်မှာပျက်စီးနေတဲ့ဆဲသေးတွေကိုဖြည်းဖြည်းချင်းကွာကျစေပြီးနောက်ထပ်ဆဲသေးတွေပြန်ထွက်လာစေဖို့ကူညီပေးနိုင်ပါတယ်။အသားရည်ကိုလည်းဖြူဝင်းသွားစေနိုင်ပါတယ်။ရှားသောလက်ပတ်၊ကြားနဲ့အုံးစည်းနဲ့လည်းရှိုံနဲ့ကိုယ့်အိမ်မှာအလွယ်တကူစကွက်တစ်ခုဖန်တီးလို့ရပါပြီ။ကြားနှစ်စွန်းကိုရှားသောလက်ပတ်တစ်စွန်း၊အုံးစည်းနှစ်စွန်းလောက်ထည့်ပြီးရောမွေပေးပါ။ပြီးရင်အဲ့ကြားတွေကိုမျက်နှာပေါ်တင်ပြီးဖြည်းဖြည်းချင်းပုတ်တိုက်ပေးရပါမယ်။ကြားရဲ့အရှက်တရခန်းစားချက်နဲ့ရှားသောလက်ပတ်ရဲ့အေးမြတဲ့ရတာကအသားရည်ကိုအေးမြစေဖို့ချွေးပေါက်ထဲမှာပိတ်နေတဲ့အညီကြွေးတွေကိုဖယ်ရှားပေးဖို့ကူညီပေးနိုင်ပါတယ်။တရက်ကိုတစ်ချိန်လေး5မိနစ်ခန့်ပုတ်တိုက်ပေးပြီးရင်းနှီးပြန်ဆေးလို့ရပါမယ်။တပတ်ကို2ချိန်သာအများဆုံးသုံးသိမ့်ပြီးတရက်3မိနစ်ကြားထဲမှာ2ရက်လောက်ခြာနာပေးဖို့လိုပါတယ်။ဟုတ်ကဲ့ပါ။ပုံမှန်ပြတ်ထားတဲ့သဘာဝအင်းနီလန်းတွေကိုလှုပ်ပေးလို့လည်းရတယ်လို့ရှားသောလက်ပတ်မှာပါဝင်တယ်။လောက်ကုန်ပစ္စည်းအသားရည်ထိမ့်သိမ့်ပစ္စည်းနည်းနည်းသက်ပြားတွေကိုလည်းအသုံးပြုလို့ရပါသေးတယ်။အခုဆိုဘာလို့လုံးနဲ့အလွန်အေးတဲ့ဆောင်းတွေရောက်ပြီဆိုတော့အသားရည်မွေးချောက်ချောက်ဖြစ်တာတွေအသားပတ်တာတွေနဲ့ခြာအသားရည်ထိမ့်သိမ့်မှုအတွက်ရှားသောလက်ပတ်ပင်လေးတွေကိုအိမ်မှာများစိုက်ထားဖို့လိုပါပြီနော်။ဟုတ်ကဲ့ပါဗျာခုကျွန်တော်တင်ဆက်ပေးတဲ့အကြောင်းအရာလေးကတော့ဝါချန်အတွက်ရှားသောလက်ပတ်ရဲ့အသုံးဝင်ပုံအကြောင်းလေးပဲဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုစောင့်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်